အပြင်သူ့ကိုနှင်ထုတ်ဖို့ပါကြိုးစားခဲ့ပါတယ်ဒီအခါမှာတော့မင်းသားကလူတိုင်းအံ့ဩသွားအောင်အဲ့ဒီကြွေထဲကိုကျမ်းပြင်ပေါ်ရိုက်ခွဲပစ်လိုက်ပါတယ်အားလုံးကဒေါသထွက်ကုန်ကြပေမဲ့မင်းသားကတော့အပိုင်းအစတွေထဲမှာပါတဲ့အတူဖြစ်ကြောင်းတက်သေးတွေကိုတီးစွာပြသလိုက်တဲ့အခါဆိုင်ရှင်ဟာအမားကိုဝန်ခံပြီးတောင်းပန်လိုက်ရပါတော့တယ်နောက်ဆုံးမှာတော့မင်းသားရဲ့ဂျေးနီတင်ကားပြကိုဆိုင်ရှင်ကဒေါ်လာ1.3 တန်းနဲ့ဝယ်ယူခဲ့ပါတယ်မင်းသားရဲ့ထူးခြားတဲ့အစွမ်းကိုသဘောကျသွားတဲ့အမျိုးသမီးကသူမရဲ့ပကြီးကားဟောင်းကိုစစ်ဆေးပေးဖို့ဒေါ်လာ9 သိန်းထပ်ပေးပြီးကမ်းလှမ်းခဲ့ပါတယ်မင်းသားကပကြီးကားကိုတစ်ချက်ကြည့်ုံနဲ့ဒါဟာအတူပဲလို့ပြောလိုက်ပါတယ်အဲ့ဒီပကြီးကားကိုအစ်စ်လို့အာမခံထားတဲ့ထိတ်တန်းကျွမ်းကျင်သူမစတာနဲ့ဘေးကလူတွေကမင်းသားကိုဝိုင်းပြီးစူပူကြပါတယ်ကတော့ဘာမှပြန်မပြောဘဲပကြီးကားပေါ်ကိုတရွေးထွေးချလိုက်ပါတယ်လူတိုင်းကသူပစ္စည်းဖြက်စီးတယ်လို့ထင်နေချိန်မှာတရွေးကြတဲ့နေရာကနေခေတ်သစ်လက်မှတ်တစ်ခုပေါ်လာပါတယ်ဒါတင်မကသေးပါဘူးမင်းသားကအနာကပန်းအိုးတစ်လုံးကိုရိုက်ခွဲပြီးအထဲမှာရိုက်ထားတဲ့ပြီးခဲ့တဲ့နှစ်ကထုတ်လုပ်သည်ဆိုတဲ့တစိမ့်ကိုပြသလိုက်တယ်လို့ကြောက်စိမ့်ဆွဲကြိုးကိုတုပ်လိုက်ရုံနဲ့အယောင်ပြောင်းသွားအောင်လုပ်ပြခဲ့ပါတယ်နောက်ဆုံးမှာတော့အဲ့ဒီမာစတာဆိုသူဟာအမျိုးသမီးရဲ့အစစ်အမှန်ပစ္စည်းတွေကိုအတူတွေနဲ့လဲလှယ်ပြီးလိန်လည်နေသူမှန်းပေါ့ပါတယ်ဒေါသထွက်သွားတဲ့အမျိုးသမီးကသူ့ကိုရဲလက်အပ်လိုက်ပြီးမင်းသားကိုကျေးဇူးတင်တဲ့အနေနဲ့စုငွေဒေါ်လာ3 တန်းထပ်ပေးခဲ့ပါတယ်မနက်ကပတ်စံ100ပဲရှိတဲ့လူငယ်လေးဟာညနေမှာတော့ဒေါ်လာ5 တန်းပိုင်ဆိုင်တဲ့တထေးတစ်ယောက်ဖြစ်သွားခဲ့ပါပြီ